ဘလွန်ဒီယောဆုကိုကြီးစိုးခဲ့တယ်မက်ဆီနဲ့ရော်နယ်ဒိုတို့ရဲ့ခေတ်ကုံသွားပြီလားပြည်သူများအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်ရဲ့အားကစားစီစဉ်ကနေပြန်လည်ချိုးဆိုလိုက်ပါတယ်2022ခုနှစ်အတွက်ဘလွန်ဒီယောဆုပွဲကိုမင်းညားကပဲပြည်သူနိုင်ငံပါရီမြို့မှာကျင်းပပြီးစီးသွားခဲ့ပြီဖြစ်ပါတယ်ဒီနေ့ဘလွန်ဒီယောဆုရှင်ကတော့ပေါက်ကြားထားတဲ့အတိုင်းရီးယားနဲ့ပြင်သစ်တိုက်စစ်မှုဗန်ဇီးမားကပဲဆုခုရရှိခဲ့ပါတယ်ဒါပေမဲ့ဒီနေ့ဆုပွဲမှာဘလွန်ဒီယောဆုကိုစံချိန်တင်9ချိန်အထိရရှိထားတဲ့အာဂျင်တီးနားနဲ့ PSG တိုက်စစ်မှုမက်ဆီကဒီဆုရဲ့စကားတင်30ဆင်းမှာပါဝင်လာနိုင်ခြင်းမရှိသလိုဘလွန်ဒီယောဆုကိုဒုတိယအများဆုံးရယူထားနိုင်တဲ့မန်ချက်စတာယူနိုက်တက်နဲ့ပေါ်တူဂီတိုက်စစ်မှုခရစ်စတီယာနိုရော်နယ်ဒိုဟာလည်းဒီဆုမှာအဆင့်20နဲ့သာကျင်းနေခဲ့ရပါတယ်။ဒါဟာသူတို့နှစ်ဦးစလုံးအတွက်2006ခုနှစ်နောက်ပိုင်းဘလွန်ဒီယောဆုမှာအဆိုးဝါးဆုံးရည်တည်မှုတွေလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီလုံးကဘာစီလိုနာကနေ PSG ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရောက်ရှိလာခဲ့တဲ့မက်ဆီဟာအပွဲအထွက်ရာသီမှာပုံမှန်ခြေစွမ်းပြသဖို့ရုန်းကန်ခဲ့ရပါတယ်။တရားဒီလုံးလီဂို၄ခုသာရရှိခဲ့ပြီးချန်ပီယံလိမှာလည်းတွင်းဂို၅ခုသာတွင်းယူနိုင်ခဲ့ပါတယ်။အသက်38နှစ်အရွယ်ပေါ်တူဂီသင်းကောင်းဆောင်ဟာပြီးခဲ့တဲ့ရာသီကယူနိုက်တက်အတွက်ပြိုင်ပွဲစုံ48ပွဲမှာ32ဂိုးထိတွင်းယူနိုင်ခဲ့ပေမဲ့ဘလွန်ဒီယောဆုဆင်းမှာတော့အသင်းပေါ်ကက်စမဲရိုလီဗာပူးကလူးဝစ်ဒီရဲ့ဗန်ဒိုက်တို့ကိုကျော်ဖြတ်နိုင်ခြင်းမရှိခဲ့ဘူးလို့ဆိုရမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဩဂတ်လတုန်းကယူနိုက်တက်ကိုပြန်လည်ရောက်ရှိလာခဲ့တဲ့ရော်နယ်ဒိုဟာပြီးခဲ့တဲ့ရာသီတုန်းကအသင်းအတွက်ပရီးမီးယားလိဂ်ပွဲ30မှာ18ဂိုးထိတွင်းယူနိုင်ခဲ့သူဖြစ်ပါတယ်။သူဟာချန်ပီယံလိဂ်မှာလည်း9ပွဲကစားပြီး6ဂိုးထိတွင်းယူနိုင်ခဲ့ပေမဲ့သူ့ရဲ့စွမ်းဆောင်ရည်ကဒီနှစ်ဘောလွန်ဒီယောဆုမှာထိပ်ဆုံးဆယ်နေရာကိုဝင်ဖို့မလုံလောက်ခဲ့ပါဘူး။ပရိသတ်တွေကတော့ဒီနှစ်ဘောလွန်ဒီယောဆုမှာမက်ဆီနဲ့ရော်နယ်ဒိုတို့လွှမ်းမိုးနိုင်ခြင်းမရှိတဲ့အပေါ်အမှတ်ချက်အမျိုးမျိုးပေးခဲ့ကြပါတယ်။ပိတ်တဲ့သူကအသက်38နှစ်အရွယ်ကစားသမားတွေအတွက်ဘလွန်ဒီယောဆုထိပ်ဆုံး20ဆင်းမှာဆိုရင်တော့ရော်နယ်ဒိုကထိပ်ဆုံးကရက်တီနေမှာတည်ကြပါတယ်။သူဟာအကြီးကျယ်ဆုံးကစားသမားတစ်ယောက်ဖြစ်ရှိနေစေပါ။ထာဝရအကြီးကျယ်ဆုံးကစားသမားတစ်ယောက်ဖြစ်ရက်တီနေအောင်မှာပါပဲလို့ပြောဆိုသွားခဲ့ပါတယ်။နောက်တော့က16နှစ်တာကာလအတွင်းပထမဆုံးအကြိမ်ဖြင့်မက်ဆီနဲ့ရော်နယ်ဒိုတို့နှစ်ဦးစလုံးဘလွန်ဒီယောဆုရဲ့ထိပ်ဆုံး3ဦးဆင်းမှာမပါဝင်နိုင်ခဲ့တာပဲဖြစ်ပါတယ်။သူတို့နှစ်ဦးရဲ့ခေတ်ကုံသွားပါပြီလို့ပြောဆိုသွားခဲ့ပါတယ်။နာရူကလည်းမက်ဆီနဲ့ရော်နယ်ဒိုတို့ဟာပြီးခဲ့တဲ့16နှစ်အတွင်းထိပ်ဆုံး3ဦးဆင်းထဲမှာအမြဲတမ်းပါဝင်ခဲ့သူတွေဖြစ်ပါတယ်။ပြီးခဲ့တဲ့17နှစ်တာကာလအတွင်းမှာလည်းဒီဆုကိုတလဲစီရယူနိုင်ခဲ့တဲ့သူတွေဖြစ်ပါတယ်။အခုတော့သူတို့နှစ်ဦးစလုံးရဲ့ခေတ်ကကုန်သွားပါပြီလို့ပြောဆိုခဲ့ပါတယ်။မက်ဆီဟာ2009ခုနှစ်မှာဘောလွန်ဒီယောဆုကိုပထမဆုံးအကြိမ်ရရှိခဲ့ပြီး2010 2011 2012ခုနှစ်လေးနှစ်ဆက်တိုက်ရရှိခဲ့သူဖြစ်ပါတယ်။အဲနောက်2015 2019 2021ခုနှစ်မှာနောက်ထပ်3ဆုကိုထပ်မံရရှိခဲ့ပါတယ်။ရန်ဒိုကတော့2008ခုနှစ်မှာမန်ချက်စတာယူနိုက်တက်နဲ့အတူဒီဆုကိုပထမဆုံးအကြိမ်ရရှိခဲ့ပြီး2013 2014 2016 2019ခုနှစ်တွေမှာရီယယ်မက်ဒရစ်နဲ့အတူနောက်ထပ်4အကြိမ်ရရှိခဲ့တာဖြစ်ပါတယ်။သူတို့နှစ်ဦးစလုံးဟာဘလွန်ဒီယောဆုတမိုင်းတစ်လျှောက်အမှန်အများဆုံးရရှိထားတဲ့ကစားသမားတွေဖြင့်ထိပ်ဆုံးကဦးဆောင်နေစေဖြစ်ပါတယ်။ဒီနေ့ဆုပွဲပြီးမှာရန်ဒိုကရမတ် 3980 တမတ်နဲ့ထိပ်ဆုံးကဦးဆောင်နေပြီးမဟာပြိုင်ဘက်မက်ဆီကတော့ရမတ် 3594 မတ်နဲ့ဒုတိယနေရာမှာရပ်တည်နေပါတယ်။မက်ဆီနဲ့ရော်နယ်ဒိုတို့ခေတ်ကတကယ်ပဲကုံဆုံးသွားပြီလား။မြန်မာဘလော့ဖောင်ပရိသတ်ကြီးကဘယ်လိုများထင်မြင်မိပါသလဲ။ကိုမမှာဝင်ရောက်ဆွေးနွေးပြသလို့ရပါတယ်။